ว้ยมิงลาครับเนี่ยจนเรา knowledge source youtube channel เนี่ยนี่เปลี่ยนเลยชูซุแล้วครับเนี่ยจนทีนี้เมสเสจโหเปลี่ยนไปตามแม้อาจารย์เนี่ยတော့ဒီစိတ်ဓာတ်အားလုံးနဲ့ဘော data tangibility အဖြစ်ယူလို့ရတဲ့နည်းလမ်းလေးကို make sure တော့မျှဝေပြသွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးကိုလည်းဖိတ်ခေါ်ပါရနော်။ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးရင်လည်း subscribe လုပ်ထားဖို့မမေ့ပါနဲ့နော်။ဟုတ်ကဲ့ကျွန်တော်တို့ပထမဆုံးမလုပ်ရမလဲဆိုတော့ဒီ Play Store ကိုဝင်လိုက်ပါ။ဒီ Play Store ကိုရောက်သွားလို့ရှိရင်ဒီမှာရိုက်ရှာရဲ့နေရာမှာDATA data app app dailo data app daily ဆိုပြီးတော့ရိုက်ရှာလိုက်ပါနော်အဲဒီလိုတွေကြာလာတဲ့အချိန်မှာဒီမှာပေါ်ဆုံးမှာdata app daily 100GB internet ဆိုတာလေးကို install တင်ပြရမယ်ဒါလေးကို install တင်လိုက်ပါဒီမှာတော့ review 4.7K ရှိတဲ့app လေးကို install တင်လိုက်ပါကျွန်တော်ဒီလိုရလာလို့ရှင် open လေးကိုနေလိုက်ပါ open လေးကိုနေပြီးသားလို့ရှင်ကျွန်တော်တို့ကဒီခဏလေးစောင့်ပြလိုက်ပေါ့ဒီ session တွေလောက်နေဒီမှာပေါ့ဒီလိုရလာလို့ရှင်ဒါမိတ်ဆွေတို့ဘုံက internet က 3G ရလား 4G ရလား 4G plus ရလား 5G လားဆိုပြီးတော့ဒီမှာရထားတယ်ပေါ့ 4G လား 5G လားโพจิบลาลาကျွန်တော်တို့အခုဒီမှာဖိုးကြည့်ရတယ်ဆိုတော့ဖိုးကြည့်နေပဲဆန်းပြပါမယ်ဖိုးကြည့်နေဆန်းပြပြီးရင်ဒီမှာchoice your country လို့သူကပြပါတယ် choice your country နဲ့မှာကျွန်တော်တို့မြန်မာနိုင်ငံကိုထည့်ပြပါမယ်မြန်မာဆိုပြီးတော့ရှာလိုက်ပါမြန်မာဒီမှာပေါ့မြန်မာဆိုပြီးတော့ပါပါတယ်ဒီမှာမြန်မာမြန်မာဆိုပြနော်မြန်မာလေးကိုထည့်လိုက်ပါပြီးရင် next ကိုနေလိုက်ပါမာ next ကိုနေလိုက်လို့ရှင်ဒီမှာပေါ့ကြော်ညာဒီပါတက်လိုက်ကြော်ညာလေးတက်လိုက်လို့ရှင်မာကိုနေလိုက်ပါဟောဒီမှာဆိုတော့ပေါ့ဒီမှာနာ prepaid နဲ့ postpaid နဲ့prepaid နဲ့ postpaid နဲ့ဆိုပြောနှစ်ခုပါပါတယ်အဲဆိုရင်ဒီမှာဒီပေါ်ကပေါ့ prepaid ကိုရွှေ့လိုက်ပါဒီညမှာဆိုတော့ဘာမှအနစ်ချမလို့ပါဘူးကျွန်တော်ကဟိုဒီပေါ့ conference ဆိုတာလေးကိုနေလိုက်ပါဒီမှာပေါ့ဟိုဒီမှာဆို 10GB 50GB 20GB 30GB 40GB 50GB ဆိုပြီးတော့အလိုအများကြီးပါပါတယ်ပေါ့ဒီညမှာမိတ်ဆွေတို့ကျွန်တော်ပြောချင်တာကတော့ပေါ့အရင်ကြီးလောဘမကြီးပါနဲ့ဒီပေါ့အရင် 10GB လေးနဲ့အရင်ဆန်းကြည့်ပါ10GB နဲ့အရင်ဆန်းကြည့်လိုက်ပါခင်ဗျာ10GB လို့ခဲရလို့ရှင် 50GB ပေါ့အစရှင်ပေါ့10GB ကိုနေလိုက်ပါဒီမှာဆိုရင်မိတ်ဆွေတို့ပြောချင်တာတစ်ခုရှိပါတယ်သူကဒီမှာပေါ့200 lucky member ပေါ့ဒီနည်းနည်းလေးလွဲသွားရင်ဗျအဲပေါ်ကဟာလေးပေါ့200 lucky member ပေါ့200 lucky member ဆိုတော့ဒီ app ကိုသုံးတဲ့လူတွေကတော့အများကြီးပေါ့အဲ့ထရာအောင်မှာဟိုအကြောင်း200ကိုသူကပေးသွားမှာဖြစ်ပါတယ်လို့သူကပြောပေါ့ခံကောင်းတဲ့လူအဲ့လိုရမှာပေါ့ပြီးလို့ရှင်နောက်ထပ်ဒီမှာစီကန်းချက်လေးလည်းရှိသေးတယ်ဗျစီကန်းချက်ကသူကဗာလဲဆိုတော့ဒီမှာပေါ့ please share ဒီမှာ please share with 25 friendတော့သူကဟိုတငယ်ချင်း25ယောက်ကို share ပေးရမယ်လို့လည်းသူပြောတယ်ဗျတငယ်ချင်း25ယောက်ကိုဒီဟာလေးပေါ့ share ပေးရမယ်လို့အဲ့လိုပြောပေါ့ဒီမှာအဲ့လို share ပေးလိုက်လို့ရှင်ဒီမှာသူကဟို internet data 12 နာရီအတွင်းကိုဒီသူကပြန်ပေးလိုက်မယ်ဆိုပြီးတော့အဲ့လိုပြောပေါ့အဲ့လိုတွေဟိုဖြစ်သွားလို့ရှင်သူကဒီမှာပေါ့ဒီ share ဆိုတဲ့နေရာလေးမှာဟိုတငယ်ချင်း25ယောက်ဒီကို share ပေးရမယ်အဲ့တငယ်ချင်း25ယောက်တည်းကနေ share ပြီးတဲ့ထဲအောင်မှာဒီမှာကံကောင်းတဲ့အရောက်နေရာကိုသူတို့က internet အဲ့လိုပေါ့တိုင်းကြည့်ပြီးပေးသွားမှာဖြစ်ပါတယ်အားလုံးအားလုံးပဲ like လို့ကြည့်ပါအားလုံးပဲအဆင်ပြေကြပါစေခင်ဗျာ